ဇူလိုင်လနေ့ညပိုင်းကထိုင်းနိုင်ငံဖူကက်ခရိုင်အလုံသမားစခန်းတစ်ခုမှာဓာတ်ထုတ်ခံရတဲ့မြန်မာနိုင်ငံသားနှူးကဆေးရုံမှာတရစ်လစ်မေမျောနေပြီးအသက်အန္တရာယ်ဆိုးရင်ရတယ်လို့ဒီဖူကက်နယူးသတင်းမှာဖော်ပြပါတယ်။ဒီဖြစ်ပျက်ဟာဖူကက်ခရိုင်တလန်မြို့နယ်ကအလုံသမားစခန်းထဲမှာဖြစ်ခဲ့တာဖြစ်ပြီးဓာတ်နဲ့ထိုးခဲ့သူကလည်းမြန်မာနိုင်ငံသားပဲဖြစ်တယ်လို့ဆိုပါတယ်။ဒေသတွင်းကင်ဆယ်ရေးလှုပ်သားတွေနဲ့မျက်မြင်သက်သေတွေကဓာတ်နဲ့ထိုးခံသူတွေကိုဆေးရုံကိုခေါ်ဆောင်လာတာဖြစ်ပြီးကိုနုံပိုင်းအရေးကြီးတဲ့အင်္ဂါတွေကိုပါထိခိုက်သွားခဲ့တာကြောင့်ဝစီယာဖူကက်စီယုံကိုထပ်မံလွှဲပြောင်းခဲ့ရပါတယ်။ရဲတွေကအခင်းဖြစ်တဲ့နေရာကိုရောက်ရှိချိန်မှာတော့ဒီအမှုမှာပါဝင်ပတ်သက်သူမြန်မာနှစ်ဦးနေရာကနေထွက်ပြေးတိတ်ဆောင်သွားခဲ့ကြပြီဖြစ်တယ်လို့မျက်မြင်သက်သေတွေကထွက်ဆိုပါတယ်။လက်ရှိမှာတော့ရဲတွေကပြစ်မှုကျူးလွန်သူကိုဆက်လက်စုံစမ်းဖော်ထုတ်နေပါတယ်ခင်ဗျာ။